င်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုဆက်သွယ်ဥပဒေပုံမှပုဂ္ဂိုလ်တွင်းကဥပဒေပုံမှတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှတွေနဲ့ဆွဲဆိုထားတဲ့အမှုတွေအတွက်ထောင်ဒဏ်၄နှစ်ကျခံစေဖို့စစ်ကောင်စီကဒီကနေ့ဇန်နဝါရီ10ရက်နေ့မှာထပ်မံအမိန့်ချလိုက်ပါတယ်။တာဝန်ခံပုဂ္ဂိုလ်အဖြစ်တာဝန်ထမ်းဆောင်စဉ်ကနေပြည်တော်နေအိမ်မှာဆက်သွယ်ရေးဆက်တွေတွေ့တယ်ဆိုပြီးပုံမှခွဲဆွဲထားတဲ့အမှုနှစ်ခုနဲ့စစ်ကောင်စီကတရားစွဲခိုင်းလို့နေပြည်တော်လေဝဲမြို့ကဥညင်ကြီးကဆွဲဆိုထားတဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှန်တို့အတွက်စပူတိရီမြို့နယ်တရားသူကြီးဦးမမောင်လွင်ကအခုလိုအမိန့်ချလိုက်တာဖြစ်ပါတယ်။ပြီးခဲ့တဲ့2021ဒီဇင်ဘာ6ရက်နေ့ကစူပွန်စီယံနှုတ်ဆောင်မှုကိုဗစ်စီကံဖောက်ဖျက်မှုပုံမှန်နှစ်ခုနဲ့ဒေါအောင်ဆန်းစုကြည်ကိုထောင်ဒဏ်၄နှစ်ချခဲ့ပြီးညာရင်းချင်းပဲ2နှစ်ပြန်လျှော့ခဲ့တာရှိပါတယ်။ဒီကနေ့ချလိုက်တဲ့ထောင်ဒဏ်၄နှစ်ကိုတော့ပြစ်ဒဏ်လျှော့မလျှော့မသိရသေးပါဘူး။အာဏာသိမ်းပြီးတစ်နှစ်ဝန်းကျင်အတွင်းမှာစစ်ကောင်စီကဒေါအောင်ဆန်းစုကြည်ကိုအမှု16ခုနဲ့တရားစွဲထားပြီးငါမှုအတွက်ထောင်ဒဏ်၈နှစ်အမိန့်ချထားပါတယ်။ဒါပေမဲ့ဒေါအောင်ဆန်းစုကြည်ကိုအကျဉ်းထောင်ကိုမပို့ဘဲလက်ရှိထိန်းသိမ်းထားတဲ့လျှို့ဝှက်နေရာမှာပဲဆက်လက်ချုပ်နှောင်ထားတယ်လို့စစ်ကောင်စီကပြောပါတယ်။ပြီးခဲ့တဲ့လကပထမဆုံးထောင်ဒဏ်ချလိုက်ပြီးချိန်ကစလို့အသက်86နှစ်အရွယ်ဒေါအောင်ဆန်းစုကြည်ကိုအကျဉ်းသူဝတ်စုံအညူရောင်ယောဂီထမင်းအဖြူရောင်လက်စကအင်ဂျီကိုဝတ်ဆင်စေတယ်လို့တရားရုံးနဲ့နှိစက်သူတူကအတီးပြုပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ကအစိုးရဖွဲ့နိုင်တဲ့အထိအပြတ်အသတ်ထက်မှန်အနိုင်ရခဲ့တဲ့2020ရွေးကောက်ပွဲရလက်ကိုလက်မခံပဲအာဏာသိမ်းခဲ့တဲ့စစ်တပ်ဟာပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကိုမဲမတမာမှုနဲ့အရေးယူမယ်လို့လည်းကြေညာထားပါသေးတယ်။ဒါအပြင်ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီဆွဲထားတဲ့အမှု16ခုမှာထောင်ဒဏ်15နှစ်ထိချနိုင်တဲ့အဂတိဆွဆွဲချက်အမှုတွေကစေမှုအထိပါနေပါတယ်။စစ်တပ်ဟာ NLD ပါတီဥက္ကဋ္ဌနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွန်းမြင့်မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုတို့လိုပါတီထိပ်တန်းပုဂ္ဂိုလ်တွေကိုအဂရိမှုနဲ့ဆွဆွဲထားတာပါအဂရိမှုငားမှုတက်ခံရတဲ့ဒေါ်နန်းခင်ထွန်းမြင့်ကို2021နိုဝင်ဘာ9ရက်နေ့ကအမိန့်ချခဲ့မှာတမှုချင်းလိုက်အမြင့်ဆုံးပြစ်ဒဏ်တွေကိုစုစုပေါင်း1,085နှစ်အထိစစ်ကောင်စီကချမှတ်ခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်ကိုလည်းအဲ့ဒီလိုထောင်ဒဏ်တတ်မှတ်မယ်ဆိုရင်လက်ရှိအသက်ရဲ့2,150ကျော်ထောင်ဒဏ်ကျခံရဖို့ရှိနေပါတယ်မြို့သားညီညီရေးအစိုးရ NUG ရဲ့တရားရေးဝန်ကြီးဦးသိန်းဦးကတော့စစ်ကောင်စီဟာတရားမဝင်အာဏာသိမ်းတဲ့လောက်ရက်ကိုဖုံးကွယ်ဖို့အတွက်NLD ခေါင်းဆောင်တွေကိုရည်ဝဲချက်ရှိရှိလုပ်နေတာလို့ပြီးခဲ့တဲ့နှစ်ကုန်ပိုင်းကသုံးသပ်ပြောဆိုထားပါတယ်။စစ်ကောင်စီဟာနိုင်ငံတော်ပုံကံမှုကြီးကိုကျွလွန်တဲ့သူတွေဖြစ်တဲ့ဒါကြောင့်မို့လို့သူတို့ကမူလတရားဝင်အာဏာရထားတဲ့သူတွေကိုအပြက်ပြက်အောင်ဖျက်ရမှာသူတို့ရဲ့ထွက်ပေါက်ပေါ့ဗျာ။မူချိုးပြစ်တာကိုထမ်းလျက်နဲ့ကာတယ်လို့ပြောလို့ဦးသိန်းဦးကပြောထားတာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကအခုလိုထောင်ဒဏ်တတ်မှတ်မှုတွေပေါ်လူခွင့်ရေးဆိုင်ရာအာဆီယံလွှတ်တော်အမတ်များအဖွဲ့ APHR ရဲ့ဥက္ကဋ္ဌချားစန်တီယာဂိုကတူရောင်တရားစီရင်မှုလို့2021ဒီဇင်ဘာ6ရက်ကဝေဖန်မှုပါတယ်။ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးမီရှဲဘာရှလေးကလည်းမြန်မာဆီယနာတိမ့်မှုပေါ်နိုင်ငံတကာအသိအမှတ်မပြုမှုပုံမနှက်ဆိုင်လာမယ်လို့အဲ့ဒီကာလကထောက်ပြမှုပါတယ်။ဒီကနေ့တရားခွင်အတွင်းတွေ့ရတဲ့ဒေါအောင်ဆန်းစုကြည်ရဲ့ကျမ်းမာရေးအခြေအနေကိုတော့အတိအပြုလို့မရနိုင်သေးပါဘူးခင်ဗျာ။